နမိကတော့ဘုံသာမြင့်ကြီးပေါ်ပါတယ်ဘုံသာမြင့်ကြီးဖြစ်တော့လဲဝိနည်းတွင်မှာလည်းစိတ်ကကတ်တာပါပေါ်စားမှဒီနမိကြီးမခိုင်ခန့်တဲ့သဘောရှိတယ်လေကိုစိတ်ဆက်ပြီးတော့တာရှုနေရကထိတဲ့နေရဲ့အတွင်းဘက်အပြင်ဘက်ကိုစိတ်မလိုက်ပဲခင်းမှုထင်ရှားတဲ့နေရာကစောင့်ပြီးလေကိုသာစိတ်ဆက်ဆက်ရှုနေခဲ့မယ်ဆိုရင်တစ်ပြေးချင်းနဲ့ဘာဝနာစိတ်ကလည်းညီမဆွာကပ်ပြီးဒီလိုင်းဒီနမိလည်းခိုင်သွားတတ်ပါတယ်နမိကြီးများသောအဖြစ်ပေါ်စားမှမိကိုရောနောက်ပိုင်းတစ်ပြေးချင်းသမာဓိရည်လာရင်ဝါဘန်းဆိုင်ကတည်းကဆွတ်ဆွပြူနေတဲ့အဖြူရောင်ကုသတတ်ပါတယ်သို့တော့တခြားအယောင်တွေလည်းပေါ်တတ်ပါတယ်သိလို့ရင်တော့မဟုတ်ဘူးနော်ဘာပဲပေါ်ပေါ်ပေါ်နေတဲ့ဒီနမိတ်အပေါ်မှာပေါ်စားကမခိုင်ကြည့်တဲ့အတွက်စိတ်မကပဲဝင်ရွတ်နေအယုံမှသာဘာဝနာစိတ်ကိုညှောစွာကပ်ပြီးထားမယ်ဆိုရင်နမိတ်လည်းခိုင်သွားတယ်လေနဲ့နမိတ်လည်းတသားတည်းဖြစ်သွားတတ်ပါတယ်ထိုချိန်ကကြမှာဒီနမိတ်မှာစိတ်ကကပ်သွားတယ်မခေါ်ဘဲနဲ့နမိတ်ကိုစိုက်ကြည့်ပါလေကိုမကြည့်နဲ့တော့အဲဒီလိုနမိတ်ကိုစက်ကြီးရကနေပြီးတော့ဘာဝနာစိတ်ကနမိတ်အပေါ်မှာခိုင်လာပြီဆိုလို့ရှိရင်တဖြည်းဖြည်းတမာကြီးကလည်းညှစ်လာပြီးထိုင်တဲ့အကျင်ကလည်းမြတ်လာပြီဆိုလို့ရှိရင်တော့ဖြူဝါကနေနမိတ်ကကြည်လင်တောက်ပါလာတဲ့အဆင့်ကူးသွားမယ်အဲဒီကြည်လင်တောက်ပါလာပြီဆိုတဲ့အချိန်ခါမှာကြည်လင်တောက်ပါနေတဲ့နမိတ်ကိုပရိဘကနမိတ်ခေါ်ပါတယ်ထိုနမိတ်မှာဘာဝနာစိတ်ကညှောဆောင်ကပ်ပြီးတင်းကြီးအောင်ကြိုးစားဖို့လိုတယ်တဏှာကြီးတဏှာကြီးစက်ခြင်းဖြင့်ငြိမ်လာပြီအနည်းဆုံး၁၀တိုင်လောက်ငြိမ်ပြီဆိုလို့ရှိရင်တော့ထိုသူတော်ကောင်းကမိမိနှလုံးအင်ရှိရဘက်ကိုလှမ်းမြှောက်ပြီးကြည့်လိုက်တဲ့အချိန်ကအင်ရှင်ဘဝင်မလို့အကြည်တက်တစ်ခုကိုသွားတွေ့နိုင်ပါတယ်ထိုဘဝင်မလို့အကြည်တက်ကမှန်တဲ့တွေ့တော့ဒီမှန်တဲ့မှာဘုနကကြည်လင်တော့ပါနေတဲ့အာနာပါနပြိဘကနမိကလည်းလာပြီးတော့ထင်နေတယ်မှန်တဲ့မှာအရေးချင်းတယ်လို့လာထင်နေတဲ့သဘောကိုတွေ့ပြီဆိုလို့ရှိရင်ထိုအချိန်ကမှထိုသူတော်ကောင်းကဝိညာဉ်ဥစ္စာရပိဋိတုကဣကိကရာခေါ်တဲ့ဇိုင်းကလေးကိုလှမ်းဆင်းခြင်းမယ်ဆိုလို့ရှိရင်တော့ဆင်းခြင်းလို့ရပါအဲဒီဇာတိကိုဆင်ခြင်လို့အောင်မြင်ပြီဆိုပြမဇံကဝတိဘောကတ္တနိုင်ညောလေးခြင်းဖြင့်ဒုတိယဇာတတိယဇာသရုတ်ကဇာအတိအစစ်ဖြင့်ဝတိဘောနိုင်ညောလေးခြင်းပြီးတော့ကုမယ်ဆိုရင်တော့ကုလို့ရပြီ။ဝိရဏကမှာဒီသရုတ်ကဇာတမာတိကိုဝိပဿနာရဲ့အခြေပါရကအဖြစ်နဲ့တမာတိထင်တော်မူခန္ဓာကိုယ်မှာဓာတိလေးပါပြန်ရှုမယ်။ဓာတိလေးပါရှုလိုက်လို့ပတဝိဒအာဘောဒတိဇောဒဝါယောဒခေါ်တဲ့ဓာတိလေးပါရှုလိုက်လို့အောင်မြင်မှုရပြီဆိုရင်ဒီဓာတိလေးပါအယုံနဲ့ဘာဝနာစိတ်ကိုညှောဆော့တက်ပြီးတီးအောင်ကျိုးစားနိုင်ခဲ့ရင်လည်းဘုနကအဖြူအကြည်တွေတဖန်ပြန်ပေါ်လာတယ်။ဒီအကြည်ကတော့ကာယအကြည်တက်ဥဆောင်နေတဲ့ရုပ်အကြည်တက်၅မျိုးဖြစ်ပါတယ်။အဲဒီတော့ကာယအကြည်တက်ကဒီကလုံးအနံ့များဖြစ်တော့ဒီခန္ဓာအိမ်ကြီးကိုကနခေါ်တဲ့အတုံးကမပြူပင်ရုပ်ဥဒရာကောင်းအနေနဲ့ဒလီဘန်ဆက်ရှိလိုက်တဲ့အချိန်ကမှအကြည်တို့အကြည်ပင်ကြီးအနေနဲ့တွေ့နေတာ။အဲဒီအကြည်တို့အကြည်ပင်မှလည်းဒလီဘန်ကိုဆက်ပြီးတော့သင်းသင်းချူပနိုင်ခဲ့မယ်ဆိုရင်တမာတိဝိကျက်လာတဲ့အချိန်ကမှဒီတုံးခွေးကြီးကပြိုခွဲပြီးတော့ကလအမှုံလေးတွေကိုစပြီးတွေ့တာပါတယ်မပြိုခွဲခင်ရင်လေဒီအကြည့်တော့အကြည့်ထဲမှာအာဂတတရှိရလေဆိုပြီးအာဂတခေါ်တဲ့အကြအပတ်ကိုမြင်အောင်စိုက်ကြည့်လိုက်ရင်ကလအမှုံလေးတွေစတွေ့တာပါတယ်ဒုတိယကမှာဒုယောမီတရာကုန်းကဒီကလအမှုံလေးတွေကိုဓမ္မဓမ္မမပတိယဘဒီသောဝါရောက်ခတဲ့တကြီးလေးပါကိုစတင်ပြီးမြင်အောင်ရှုရတယ်ရှုလိုက်လို့အောင်မြင်မှုရတဲ့အခါတကြီးလေးပါကိုဖိတော်ပြီးဖြစ်ပေါ်နေတဲ့အရှင်းအနဲ့အရတာဩဇာအစရှိတဲ့ဥပဒါရောက်ဒီကိုဆက်ပြီးသိကြည့်ရတယ်အဲ့ဒီယုံကြည်ခြင်းကို၆တန်းနဲ့၄၂ခုတာတာလက်လက်သိသိလို့အောင်မြင်မှုရတဲ့အခါမှာဒီယုံကြည်ကိုအာယုံဝိတ္တယုံကြည်ကိုပြီးတော်ပြီဖြစ်ပေါ်နေတဲ့နန္ဒီယတွေကိုဆက်လက်သိသိနိုင်တယ်။မိမိသိသိသာမှုဖြစ်နေတဲ့ပရမဇန်နန္ဒီယဒုတိယဇန်နန္ဒီယတတိယဇန်နန္ဒီယသုတ္တဇန်နန္ဒီယတွေကိုလက်ဆက်လက်ပြီးသိသိနိုင်ပါတယ်။အဲ့ဒီယုတ်ဒီနန္ဒီကိုအိဇဒမှာသိသိပြီးတဲ့အခါဗိဒ္ဓကိုဆက်လက်ပြီးသိသိရတယ်။ဗိဒ္ဓမှာလည်းယုတ်ဒီနန္ဒီကိုသိသိပြီးတဲ့အချိန်ခါမှာထိုယုတ်ထိုနန္ဒီဒီဘာကြောင့်ဖြစ်တယ်ဆိုတဲ့လေလို့တဲ့စိတ်ဓာတ်ဖြင့်အတိတ်ဘက်ကိုတာဇူပြီးယုတ်နဲ့တင်ကိုသိသိသွားလိုက်တဲ့အချိန်ကပရိသတ်တွေကလည်းရည်ကြီးမှတိစအခိုက်မှတည်ရှိတဲ့ယုတ်ဒီနန္ဒီကိုသိသိနိုင်ပြီဆိုကြသို့အဲဒီလိုသိသိနိုင်တဲ့အချိန်ကမှဒီယုတ်ဒီနန္ဒီဘာကြောင့်ဖြစ်ရတဲ့ဆိုတဲ့အတိတ်ဘက်ကိုတာဇူပြီးလှမ်းကြည့်လိုက်တဲ့အချိန်ကမှအတိတ်ကပြည့်စုံပြည့်ထောင်ခဲ့တဲ့ကောင်းမှုကုသိုလ်တစ်ခုကိုဒေဂာနီအတိတ်ဘဝဒေဂာနီမရဏဒါနအချိန်ခါမရဏဒါနဆိုးဆိုးနေတဲ့အချိန်ကမှတော့မစောမီတဲ့ကကျွတ်တင်ပြီးတော့လဲကံကမ္မနမိတ်ဂတိနမိတ်ခေါ်တဲ့နမိတ်သုံးမျိုးတမိမျိုးဖြစ်နေတတ်ပါတယ်။ထိုနမိတ်ဒီအတိတ်ကအကျိုးပေးတဲ့ကံရဲ့စွန့်ရင်တတ်တိကြောင့်ထင်လာတဲ့နမိတ်ဖြစ်ခြင်းကြောင့်အတိတ်ကကောင်းမှုကုသိုလ်ကံကိုရှာဖွေတဲ့နေရာမှာအဓိကတော့ချက်ဖြစ်ပါတယ်။အကယ်၍ကုသိုလ်ကတငန်းလှူခဲ့တဲ့ကံတစ်ခုကအကျိုးပေးပြီဆိုရင်ဒုသေကဏိကလမှတငန်းလှူနေတဲ့အာယုန်နေတော့လဲပေါ်ခြင်းပေါ်မယ်။အလှူကံပုဂ္ဂိုလ်အာယုန်တော့လဲပေါ်ခြင်းပေါ်မယ်။လူမဝိထုအာယုန်တော့လဲပေါ်ခြင်းပေါ်မယ်။အကယ်၍တငန်းလှူနေတယ်ဆိုလို့ရှိရင်လည်းဒေကဏိကလမှအဲ့ဒီတော့ပြန်ပြီးတော့ဒီတန်ခမ်းကြီးတို့လှူတတ်နေတယ်ဆိုတဲ့အချင်းရအဖြစ်ပေါ်နေတတ်တော့အဲ့ဒီမှာတန်ခမ်းလှူတတ်တဲ့အချင်းတွေဖြစ်ပေါ်နေတဲ့ကုသိုလ်ဇောစိတ်အစဉ်ကြီးကမရဏတဏ္ဍဆိုရဲ့နေရာကိုယူနေပါတယ်အဲ့ဒီအချိန်မှာဒီကုသိုလ်ဇောတွေကိုသိသိနိုင်တဲ့တရောကောင်းကဒီကုသိုလ်ဇောတွေ
ဘာလို့အချင်းခံလို့ဖြစ်ပေါ်ရပါသလဲလို့တစ်ဆင့်တည်းပြီးဒီကုသိုလ်ဇောတိကိုခြံရနေတဲ့ဝိဇ္ဇာတနာဥပါဒံတွေကိုလှမ်းပြီးရှာဖွေရလူဖြစ်ခြင်းလို့လက်ဖြစ်ခြင်းလို့ယောက်ျားဖြစ်ခြင်းလို့မိဘဖြစ်ခြင်းလို့ဆိုတဲ့ဒီစိတ်ချင်းဖြင့်ကံဒီကုသိုလ်ကလည်းအဲ့ဒါဒီကမ္မခြံရတဲ့ဝိဇ္ဇာတနာဥပါဒံတွေကိုလှမ်းပြီးရှာဖွေရရှာဖွေလိုက်တဲ့အချိန်ကမအောင်မြင်ရပြီပဲဆ
ရားတွေကိုဆက်လက်သိသိရတယ်။နောက်အနာဂတ်ကာလမှာလည်းအကြောင်းတရားအကျိုးတရားတွေကိုဆက်လက်သိသိရပါတယ်။သိသိတဲ့အပိုင်းမှာဒီလက်ရှိပြစ္ဆုတ်ပံယုံနာကနေစပြီးတော့အနာဂတ်ဘက်ကိုတာဆိုပြီးတော့တဖန်အနာဂတ်ယုံနာတွေကိုသိသိသွားလိုက်တဲ့အခါအနာဂတ်ဒီကဏ္ဍကာလမရဏနာနာသောအချိန်ခါကာလမှာလည်းအကျိုးပြုတော့မယ်ကံရဲ့စွန့်ရင်တက်ပြီးကြောင့်ဘဝမဆုံးပြီးတဲ့ပုဂ္ဂိုလ်များအဖို့ကံကမ္မနမိတ်ဂရိနမိတ်ခေါ်တဲ့နမိတ်သုံးမျိုးတမျိုးမျိုးထင်နေမြဲဓမ္မတာဖြစ်ပါတယ်။အဲဒီနမိတ်တွေထင်ရဖို့ယောဂီတော်ကောင်းကတွေ့မိတဲ့အချိန်ကအလားတူပဲဆိုကြပါစို့ဒီလိုဝါစီတန်ကထူတတ်နေတဲ့ကံကအကျိုးပြုတော့မယ်ဆိုရင်နာအနာကကလနော်ဒေဂာနိကလဒီဘဝအနာကဒေဂာနိကလမရဏနာသောအချိန်ကာလမှာလူဝဝုထုရေသောလကအထုကံပုဂ္ဂိုလ်ရေသောလကလှူနေတဲ့ကုသိုလ်စိတ်တပတ်ဒီသောလကအတိတ်တို့ဆံပြတဲ့အနေအချင်းလာပြီးပေါ်နေတဲ့အဲ့ဒီချိန်မှာဒီကံကြီးကဟိုဘက်ကအကျိုးပြုမပေးကိုလှမ်းပြီးကြည့်လိုက်တဲ့အချိန်ကဒီကံကအကျိုးပြုရမယ်ဆိုတာသိရင်လူဘဆုတောင်းခဲ့တဲ့ပုဂ္ဂိုလ်ကလူဘမှာပြိတန်ရင်ခန္ဓာ၅ပါးဖြစ်ဖို့ယောက်ျားဘဆုတောင်းခဲ့တဲ့ပုဂ္ဂိုလ်ကယောက်ျားဘခန္ဓာ၅ပါးဖြစ်ဖို့အမျိုးသမီးဘဆုတောင်းခဲ့တဲ့ပုဂ္ဂိုလ်ကလည်းအမျိုးသမီးဘခန္ဓာ၅ပါးဖြစ်ပုံတွေကိုလှမ်းရှုမြင်ပါတယ်အကြိမ်နဲ့ဒီနလောကကိုညာလင်းတောက်တာနေတဲ့သူတော်ကောင်းဖြစ်ခဲ့ရင်လေနတ်ပြည်နလောကမှာရှိတဲ့ခန္ဓာ၅ပါးတွေထင်ရှားဖြစ်ပုံကိုလှမ်းကြည့်မြင်ပါလေဒါကသံဃာကြီးမဆုံးသေးတဲ့ပုဂ္ဂိုလ်အတွက်ပြောတာနော်အဲဒီလိုအကြောင်းတရားအကျိုးတရားတွေကိုသိသိနိုင်တဲ့အဆင့်ရောက်ပြီဆိုလို့ရှိရင်ဒီကံတွေကနေပြီးတော့ကောင်းရာတုပ္ပတိရောက်အောင်ကိုတကယ်လက်တွေ့ပို့ဆောင်ပေးမယ်မပေးဘူးဆိုတဲ့ကိုထိုးချင်းကမှကိုယ်တိုင်ကြည့်ရင်တော့သိနိုင်တယ်။အဲ့ဒီအစစ်အထိရောက်အောင်မကြည့်နိုင်လို့ရှိရင်တော့ယုံကြည်ချက်တရားတရားတွေကအကောင်းပါမလား။အမကောင်းနိုင်ဘူး။ယုံကြည်ချက်တရားတရားအကောင်းပါပြီဆိုလို့ရှိရင်လည်းထိုပုဂ္ဂိုလ်ကဘုရားရှင်ကသာသနာတော်မှာအမြင့်တွေ့ပြီးမူလဩဒိဏသာသနာတော်ရဲ့အမြင့်ဆိုင်သွားပြီ။သာသနာတော်ကမခွဲနိုင်အောင်အမြင့်တွေ့သွားပြီ။ယုတ်တိဏ္ဍနေဟိုတိုင်းမှန်သွားသည့်ပြီ။အကြောင်းတရားအကျိုးတရားတွေဟိုတိုင်းမှန်သွားသည့်ပြီ။အတိတ်ဖြစ်ပြန်မှလည်းအကြောင်းတရားကြောင့်အကျိုးတရားဖြစ်ပေါ်ပိဿုဗံမှလည်းအကြောင်းတရားကြောင့်အကျိုးတရားဖြစ်ပေါ်နောအနာကမှလည်းအကြောင်းတရားကြောင့်အကျိုးတရားဖြစ်ပုံတွေကိုကိုယ်တိုင်မြတ်မှတွေ့ခေါ်သိပြီအဲဒီလိုသိတဲ့အတိတ်တို့ဉာဏ်တို့ရရှိတဲ့အချိန်ခါမှာသူပုဂ္ဂိုလ်ကအကြောင်းတရားနဲ့တော့ရုပ်နာနေကောလိစ္ဆဒုက္ခအနတ္တလက္ခဏာ၃ဌာန်တင်ပြီးတော့ဝိပဿနာရှုတယ်ဝိပဿနာဉာဏ်ကြီးကမရင်ကျဲလို့အရိယာမဉာဏ်ဖုံးညာမဆိုင်ဘူးထားစိုက်တော်လည်းအရတ္တမအရတ္တဘုအထိမရောက်သေးဘူးထားဘဝတည်းကနောက်ထပ်ဆက်ရတော့မယ်ဘဝတခုနောက်ထပ်ဖြစ်ရမယ်ဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်တည်းဒီလကြည့်တယ်၊ဓမ္မာတိကြည့်တယ်၊ပညာကြည့်တယ်လို့ခေါ်ဆိုအပ်တဲ့ဒီမဂ်ရှင်ရှင်ပါအကျင့်မြတ်တရားတွေကိုတကယ်လက်တွေ့ကျင့်ရင်းဒီဟုသောအကြောင်းကြောင့်ပဲရောက်နိုင်လေ။ကောင်းရာဒုက္ခတိကျင့်ပြီးဧကံရောက်မယ်။အပေလေးကောင်ရောက်ထိုင်တဲ့ကောင်းရာဒုက္ခတိရောက်တာဘယ်ရင်ကတက်တာမလဲ။ကောင်းရာဒုက္ခတိရောက်တာကတော့အတော်အသင့်တက်တာညာရနိုင်တဲ့သဘောရှိပါတယ်နော်။ဒါကြောင့်ဒီလိုအကျိုးတရားတွေကိုရရှိခြင်းဒီဘာကိုအခြေခံပြီးရရှိရတယ်လို့မိရင်တော့သာသနာတော်မှာတရားဓမ္မနဲ့ယဟန်သံဃာတော်များကအခြေခံတိုးစီတိုးကိုအမှီပြုတ်ပြီးတော့နေထိုင်တဲ့အတွက်ကြောင့်တကယ်လက်တွေ့ဆရာဘက်ကလည်းတကယ်လက်တွေ့ဒီလခြင်းခြင်းဓမ္မတိခြင်းသိပညာခြင်းဒီနေ့ကိုကျင့်နေတရားဒီဓမ္မတွေဘက်ကလည်းတကယ်လက်တွေ့ဒီလခြင်းခြင်းဓမ္မတိခြင်းသိပညာခြင်းဒီနေ့ကိုကျင့်ကြတယ်ဒီလိုလက်တွေ့ကြည့်ကြတဲ့ကိုဘာများအထုတ်တဲ့အတွက်ဆရာတကားသုဒ္ဓတို့ဟာအကယ်၍များအရတ္တမေအရတ္တဖို့အဋ္ဌိမဆိုင်သေးဘူးဆိုလို့ရှိရင်တန္တရာခရီးမှကောင်းရာဒုက္ခတိရောက်နိုင်တဲ့စွမ်းအားတွေပေါ်မလာဘူးလားပေါ်လာတယ်တဲ့ကြဒီနေ့အလှူရှင်ပေါင်းသူတော်ကောင်းတို့လည်းရှင်ရှင်သူတော်ကောင်းတို့ရဲ့ထုံးကိုနှလုံးမူပြီးတော့နိဗ္ဗာန်ကိုရောက်အောင်တော့ကြည်ကြံကြုပ်ကိုပွားများအထောက်ကြပါအကယ်၍နိဗ္ဗာန်မရသေးဘူးဆိုလို့ရှိရင်လည်းကောင်းရာဒုက္ခကိုကျင့်သည်အင်္ဂံရောက်ရှိနိုင်တဲ့သီလကျင့်စဉ်သမားတွေကျင့်စဉ်ပညာကျင့်စဉ်တွေကိုသာသနာတော်ရှိကြုံတဲ့မှာတကယ်လက်ဖြင့်ကျင့်ကြံကြုတ်ကိုပွားများအထောက်ကြပါလို့ခွန်ကြီးကတိုက်တွန်းပါတယ်နော်။ဒါကြောင့်အာဃာရနာဃာရသဥဘောအင်္ဂညနိတိတာအာရတယတိတဓမ္မံယောဂေခေမနုတ္တရာသာဃာရသယတိထံဥဘောနဲ့နိဋ္ဌိကြကုန်တော်သူတော်ကောင်းတို့ဒီ၎င်းအနာဂရဇအိယမထောသည့်ယဟန်ပေါင်းနှင့်နေထိုင်ကြကုန်သောသူတော်ကောင်းတို့ဒီ၎င်း
ဥပ္ပောအနုဒ္ဓတောတိဤဝဉ္ဇဏီလူတအချင်းချင်းတူမှုတို့ကိုမှုခြင်းဉာဏ်ဤထိုင်ကြကုန်၏ရှိသောယောဂံခေမယောဂလေးပါးတို့ရဲ့အကုန်ရာဖြစ်သောအနုဒ္ဓရာအတုမရှိမောညသောတတ္တမပရိပါတိတတ္တမပရိဟိတတတ္တမဟုခေါ်ဆိုအပ်တဲ့သူတော်ကောင်းတရားကိုအာရဒေယံတိပြုစုပြည့်စုံနိုင်ကြလေကုန်၏တကယ်လက်တွေ့ကြည့်ပြီးတော့နေကြမယ်ဆိုလို့ရှိရင်တော့ပရိပါတိတတ္တမပရိဟိတတတ္တမခေါ်တဲ့ဒုညကျင့်ရဲ့ဓမ္မတိကျင့်ရဲ့ပညာကျင့်ရဲ့ကိုပြီးပြည့်စုံစေနိုင်တဲ့သဘောရှိတယ်လို့ဒီလိုဖျားဟောထားတယ်။အကယ်၍ဒီလိုလက်တွေ့ကျင့်တဲ့ပုဂ္ဂိုလ်တွေဆရာဘက်မှလည်းမရှိဘူးတရားဘက်မှလည်းမရှိဘူးဆိုလို့ရှိရင်တော့ဒီသာသနာတော်ကြီးအရှင်ခိုင်ခန့်တည်တံ့သောအောင်ပြီးပြည့်စုံစေနိုင်တဲ့သဘောတရားတွေပေါ်လာပါတော့မလား။မပေါ်နိုင်ဘူး။ဒါကြောင့်မိမိတို့ရဲ့သာသနာတော်ကိုချင့်မြှုပ်ကြတယ်ဆိုရင်မိမိတို့ရဲ့သာသနာတော်ကြီးအရှင်ခိုင်ခန့်တည်တံ့နေခြင်းကြတယ်ဆိုလို့ရှိရင်လည်းဒီလိုမျိုးပေါ့။ဒီလားလေးစုပ်ပြီးယုံမျက်နဲ့တန်ငန်းလေးလှူယုံမျက်နဲ့သွားနေလှူယုံမျက်နဲ့ရက်ကြီးနေကြမယ်ဆိုရင်ဒီသန္တာတော်ကြီးကဆက်လက်ပြီးအရှိခိုင်ကနေရနိုင်ပါမလားမဖြစ်နိုင်ဘူးဒါကြောင့်အရှိခိုင်ကဒီကြအောင်မိမိတို့ကလည်းဒီလားပြည့်စင်လက်တွေ့ကျင့်မှသူတို့ကကိုယ်လည်းဒီလားပြည့်စင်ရင်ကိုလက်ရှင်းကမ်းလို့ရမယ်မိမိတို့ကသမာဓိပြည့်စင်ကိုတကယ်လက်တွေ့ကျင့်မှသမာဓိပြည့်စင်ရင်ကိုလည်းတစ်စက်လက်ရှင်းကမ်းလို့ရမယ်မိမိတို့ကိုယ်တိုင်ကပညာပြည့်စင်ရင်ကိုလက်တွေ့ကျင့်ပါမှမိမိတို့ရဲ့နောင်လာနောင်တတွေကိုလည်းဒီပညာရှိတွေကိုလက်ရှင်ကမ်းလို့ရနိုင်ပါတယ်။ဒီလိုလက်ရှင်ကမ်းလို့အရှင်းပြေနေထိုင်သွားကြမယ်ဆိုလို့ရှိရင်ဒီသာသနာတော်ကြီးတွေအရှိခိုင်ခန့်တည်တံ့နိုင်တဲ့သဘောမရှိဘူးလား။ရှိပါမယ်နော်။ဒါကြောင့်သာသနာတော်ကြီးအရှိခိုင်ခန့်တည်တံ့ရေးအတွက်ဆရာတကာသုံးဥဒ္ဒတော်တွေအချင်းချင်းကမ်းကျော်ဖို့ကြောင့်ကမ်းမှုလျက်သတ္တမသုံးပါးသာသနာတော်ကြီးကိုချိန်ရောက်တဲ့အနေအဖြစ်ဒီလားကျင့်ခြင်းသမာဓိဖြင့်ဉာဏ်ပညာဖြင့်ဒီနေ့ကိုတကယ်လက်တွေ့ကျင့်ကြံကျုပ်ကိုပေါ်မြတ်အထောက်ကြဖို့မလိုဘူးလားလိုရတယ်ဒီလိုကျင့်ခြင်းကြီးဟူသောအကြောင်းကြောင့်ဘာဖြစ်မလဲဒေဝီအကြောင်းနဲ့အဲ့ဒါတမဲ့အဲ့ဒါတခုကိုပါရမီရဆိုရဆောရရှိလဲရမယ်မသိခင်မှာအဲ့ဒါတမဲ့အဲ့ဒါတခုကိုရရှိလဲရမယ်ဒေဝီတဲ့အဲ့ဒါတမဲ့အဲ့ဒါတခုမရခဲ့ဘူးခါဒေဝီအကြောင်းနဲ့ကောင်းရာဒုက္ခရတော့ကျင့်သည့်ဧကံမရောက်နိုင်ဘူးလားရောက်ဖင်တဲ့သဘောရှိတယ်တကြကောင်းရသူတိလောက်ကိုတော့အ ਨੇ ဆုံးချိန်ပြီးအောင်တိလကျင့်ခြင်းသမာဓိကျင့်ခြင်းပညာကျင့်ဒီနေ့ကိုလက်တွေ့ကျင့်ကြံကြကိုပေါ်မြတ်အထုဖို့အဲ့အတွက်မြတ်စွာဘုရားကဒီတုတ်တာမှာတိုက်တွန်းထားတယ်နော်တကြသာဂရေသူသစီရံပြည့်စည်ရာတဏ္ဍတဏပြည့်စည်ရာတဏ္ဍတဏအနာဂါရပရိစ္ဆန္ဒီပရိဒေယဝိညောတဏဒုက္ကတံပဏ္ဏိသယခာတဂရမေတိနာတတ္တဟနာအရဟတရိယပညာယဇာယိနောဣန္ဒံဓမ္မံစရိတဝါနာမေခံတိယတိကမိနံနန္ဒီနောဓိဝါလောကတမေမောဒံတိကာမကာမိနောသာဂရိတုအင်ယတိထလူကုန်တဲ့နေထိုင်ချက်ကုန်သောပုဂ္ဂိုလ်တို့၏စီဝရံသံတငံကုန်လောကပြေနာတနိစ္စကြောင့်ဤအနေရကို၎င်းပြည့်စုံရင်းဆန်းဆန်းရှိခြင်းစီကို၎င်းအနာဂရအင်ယမထောင်းတိယဟံကုန်တဲ့နေထိုင်ချက်ကုန်သောပုဂ္ဂိုလ်တို့သည်ပရိဒိယဝိနောတဏ္ဏဘူယံခတ်တဲ့ကိုပြင်းပြောက်ရန်အလုံးငါပရိသန်တိခံယူကြလေကုန်၏ဒုက္ကတံဒုက္ကတဝံခေါ်ဆိုအပ်တဲ့ကလျာဏပုတ္တဇိနေတကဝါသောအရိယသရောကောင်းကိုအိဋ္ဌယအမိပု၍ကရမိမိနောအိယတုထံလူပေါ်၌ကာမကံကိုရှာဖွေနိုင်ရန်ရှိကြကုန်သောဂဟတလူတကာတကမတို့သည်အရိယပညာယအရိယပညာဖြင့်ဇာယိနောဇောင်းဝိသရောမူလင်ရှိကြကုန်သောရတံယန္တပုဂ္ဂိုလ်တို့အားတဒဟနိုင်ဝကိတောစီတံရှိကြကုန်လျက်ဤမန္တမမက္ခဤမက္ခရှိပအခြင်းများတရားကိုသတိတဝနာကြည်ကြံကြုတ်ကိုပေါ်များအထုံချင်းကြောင့်ဒုက္ခတိဂာမိနံတုက္ကတိသောရောက်ခြင်းရကြောင့်ဖြစ်သောဤမန္တမမက္ခဤမက္ခရှိပအခြင်းများတရားကိုသတိတဝနာကြည်ကြံကြုတ်ကိုပေါ်များအထုံချင်းကြောင့်ယောအခြင်းဖြစ်လာသောကလပ္ပလောနိဗ္ဗာန်နိဗ္ဗာန်သို့နတ်ဘဗုဏ္ဏတိမြတ်ရှိကြကုန်သည်တောဝတိဝထောနိဗ္ဗာန်တော်မြောက်ရှိသည်သောဖြာကာလပတ်လိုဒုက္ခိဂာမိနောဒုက္ခိဘုံဘွားသောရောက်ရှိကြကုန်သည်ဖြစ်၍ဒေဝလောကသမိဝိနတ်ကြီးနာလောက၌နန္ဒီနောနှစ်တဝံမြောက်သောစေတရှိကြကုန်လျက်ကာမကံမှုနာမှုမှုတို့လွန်လတ်တောင်းအတာအပ်တဲ့ကာမကောင်းတို့ဖြင့်ပြည့်စုံကုန်လုံးကြကုန်သည်ဖြစ်၍မောဒန္တိနိဒ္ဒေရှင်ပြဝံမြောက်ကြရကုန်သည်ကဲရှင်ဒီတော်ကောင်းတို့ထောင်းနှလုံးဝင်ပြီးတော့ကြည်ညာချက်ကိုပေါင်းများအထုံနိုင်ကြပါစေလို့တိုင်တူရင်တရားသိကြအောင်နော်ဟိတဝကံမိပပိဉ္စိတုတန်တော်ကံမိဟာစင်တကာတူတုံမူပြနိတိခာဟောပပိစိတာသူပေတလာတန်တော်ဖျားအလျာကုသေကာနှင့်အရိယာနှွယ်လုံးဟောသူရှိကတော်ကောင်းတို့သည်
ကံရာစိတ်တကားနည်းနည်းဒီတဘောတွေကိုနည်းနည်းစွာကြံချင်းအကြံကောင်းဝင်တော်မူကြပုံဤဖြစ်၍ကာမိရှိကပြုခံကုသိုလ်ကံတို့ဒီမှန်ထောက်မှလက်ရောက်ရသညာလာဇနီသည်ကြီးကြီးငယ်နှင့်မိငယ်ရောယုံကိုယ်တော်တို့ပိုင်သားဖြင့်ကာမဝတ္ထုအစူးစူးတို့ကိုဟိတဝံငါတို့ပိုင်ညာဤကားမှအတရားတို့သည်အများနှင့်ဆန်ဆန်ပိဋိကဝန်ချမ်းယန္တိကအမြောင်များတကယ်လို့ကြောက်လန့်မွေဒီပါတကားဟုကြောက်ရတော့ညံကျွဲလွတ်လွတ်ကြည်စွန့်ပေတော်မူကြကုန်သည်ဖြစ်ပေပပဉ္စိန်သူဂရဝါဒတံပါဒဟုကိစ္စမြောင်မြောင်ဂုရုဘဝဏ္ဏကိုလွတ်အောင်ကျုံးဖြဲ့ယုံကံတွဲ့၍မြတ်တဲ့ရှင်လန်းရှင်ရဟန်းကြီးဖြင့်တောထွက်တော်မူကြလေကုန်ပြီဒုံမေပူမြတ်တဲ့ကံဖတ်တာအတရားဟုသန္ဓေကိအောင်တင်သူတော်ကောင်းတို့သည်လည်းပဲပပဉ္စိန်သာဝတ္ထုကံမှဟုသံမြတ်မှမယအရာကြုံလှရင်ရဲ့ယုံခံထွက်ကြကုန်သည်ဖြစ်၍သူဘေဒလာသမရိတာမြှောက်ကုန်မေဘုံအတွင်သို့ချစ်ခင်လေးမြနှစ်လက်အပ်တော်သီလကိုယ်စီကိုယ်မရှိကြကုန်သည်ဖြစ်၍ဒီသူဖျားအလျာပစ္စည်းကားဖြင့်အရိယာနယ်လောင်းဟုတို့ရှိကတော်ကောင်းတို့ကိုအနုတိခာဟောအတုလိုက်ခာကျင့်တရာကိုကျင့်ကမှသွေအာထုတ်နိုင်ကြပါစေကုန်တည်းကဲလိုက်ဆုံးကြအရင်ကသုံးချက်အမြောက်ဝေးကြအောင်နော်အရှင်ဘုရားဤတော်တို့သည်ရဏတော်သုံးတန်ခန္ဓာဤအကျိုးတရားကိုသေဝင်ယုံကြည်ပါကုန်သည်ဖြစ်၍ရဏတော်သုံးပါးနှင့်တကွာကိုပါသီလကိုခံယူဆောက်တည်ပြီးလျှင်ဘုရားအမှုရှိသောသံဃာတော်တို့နှင့်တကွာရှင်ယောဂီသူယောဂီပရိသတ်အပေါင်းဘုရားကောင်းတို့အားသံခေဘေဘောဇင်ကုချင်းရတာအဖျားများတို့ကိုသံဃာကျွေးမွေးမူရန်ပူဇော်ပါကုန်၏အရှင်ဘုရားထိုမှတပါးဝါစုတငံအစရှိသောလူဘဝတုအစစတို့ကိုညီမပိုင်းခြားထားသည့်အတိုင်းသံဃာတော်အားစက္ကလူတန်းဥဇောဘာကိုဤအရှင်ဘုရားဤတော်တို့ဤဤနေ့ဤရ၌ဤလိုအပ်သောဤကောင်းမှုသည်ဒုက္ခခန္တိနိယယမညနေဘံကိုချမ်းသာသောကုကျင်တရားလင်းမြန်သောအသိဉာဏ်တို့ဖြင့်ဒုက္ခစွာယာကြီးရောက်ခြင်း၏ကြီးစွာသောအကြောင်းအထောက်အပံ့သည်ဖြစ်ပါစေသတည်းသာဖို့ဤသဘောဘာကကိုယေရှုအထူးရှိကြပေဘူးကုန်သောဤခြင်းဖတ်ပြီးဆရာသမားရှင်မြို့ညာတကအပေါင်းတို့အား၎င်းရှင်ရှင်ဘုရားယခုဘုရားတို့၌ရှင်မြို့တော်ဆက်ဖို့ကုန်သောဝေလွန်ကြလီကုန်ပြီသောမိဘဘုရားရှင်မြို့ညာတကအပေါင်းတို့အား၎င်းအညာမင်းကြီးအား၎င်းမြမမင်းအား၎င်းဤတော်တို့ကိုစောင့်ရှောက်ဖြင့်ရှိကြကုန်သောနတ်မြတ်နတ်ကောနတ်အပေါင်းတို့အား၎င်းဤတော်တို့ဤထံရာရရွာကိုသောင်းချောင်းဖြင့်ရှိကြကုန်သောနတ်မြတ်နံကနတ်ဘုံတို့အား၎င်းဘုရားမြတ်စွာသာသနာတော်ကိုသောင်းချောင်းဖြင့်ရှိကြကုန်သောနတ်မြတ်နံကနတ်ဘုံတို့အား၎င်းသုဇေတဘောသုဇေတဘောဣရိယကုံသောဣရိယကုံသော
ံတည်းမြတ်တတဝါဘုံတို့အလကောအမြတ်အမြတ်ဝိဝေပါဤသို့တတဝါတို့သည်ဤတော်တို့နှင့်ဆတုထမြတ်ကုသိုလ်ကောင်းမှုဤအခုဘာကကိုအမြတ်ရ၏ကိုစိတ်နှင့်ပြာသန္တာကြသည်ဖြစ်ကြပါစေသော